ကဲဘောကျူးစားကဲတော့ကဲလိုက်ပြီလေဘယ်ဘွမ်းနေတောက်ချောက်တော့သွားကြည့်တယ်ဒါမလဲတွေးတတ်တာတော်တော်လေးမြန်တယ်ကျွန်တော်ယူဆောင်မှုတော့တောက်ချောက်လို့မရဘူးပေါ့နော်
ကျွန်တော်တို့ကတော့ဒီအာဒီဘက်ကပြီးတော့ဖိကျင်ဒါပေမဲ့သူတို့ဒီအီယိုဂိမရအောင်ဆိုတော့ကျွန်တော်တို့အတန်းကတော့တန်တယ်ပေါ့ပြန်ပြီးတော့လှည့်သွားရင်လိုက်ပြီးနောက်နေနေပဲနောက်ဆုံးတစ်ချက်ယူတီပေါက်ပြီးတော့ပဲမတ်မန်ကယ်ရီမရအောင်ယူထားအဲ့ချိန်မှာကျွန်တော်ဒီဟဲရစ်ကတော့သူ့ရဲ့ရပ်ဘက်ကိုသွားစားနေရပြတော့ကြောင့်မလို့ပေါ့နော်တတ်တယ်ကတော့ရီတီပေါက်ပေါ့တော်တော်လေးအလမ်းမသွားခ
Nangi dugi lah orang Arjuna kan pukul tangan ini. Awalan first awak teman dia jauh. Nama Joe, lama ready lepas sound tu. Oh, Joe, macam nama Curry Messing ke Demi tu jauh mah be. Di bawah kufra lek kong lah, sebab tu cecah macam ni apa dia ni. Apa awal first awak imunan di sana dia cuci ni be. Tapi ni second ni pihon Demi ni cara sih mana. เราตัวเปลี่ยนมีเราโบแล้วดิเมสต์นั่งก็ตั้งนานตั้งมาตั้งนานเลยใช่ไหมสักการ์ดาวจะบุกชั้นก็มีนาฬิกาชีโร่ดามันนั่นตัวเราเอาแล้วสักการ์ดาวปีดาวิจัยเพื่อวายอยู่อ่ะยูกี้เราชอบของตรงอ่ะเราโบแล้วแฟนสาวบ้านเนี่ยโอ้ดามันนั่นเจมส์ตัวจ้าได้มาเจนี่ดิจะชอบกันเราเป็นลูกว่าปีดาวิมีชีวิตบนนั้นสโลว์ฟันดีไปแล้วลูกว่าเรนนี่เวสุโร่เราจะชอบกันก็มาทำมาปีดาวิเป็นอะไรก็มาพัชอะไรดีไปเราชอบชาร์ทเอาไปแบบนี้เดี
ဒီ gain တို့ကကျတော့အားကျတော့လုံးဝရှောင်းလို့မကြတော့အဲ့တော့တို့ကလုံးဝအမားမခံဘူးစလာတွေကတို့ဒီ item မထွက်သေးခင်မှာတော့ပါဗျာအခုက defensive ပုံစံမျိုးနဲ့ပဲ hero ကြီးတွေတို့ရောက်လို့ချွိုင်းနာနိုင်တဲ့ပြင်းပြင်းနဲ့ပွဲတင်ကြာလာနေမြဒီ mass man နဲ့ရီပေါင်းနေပို့ပြီးတော့ item တွေများလာလိမ့်တယ်ပို့ပြီးတော့ damage ကများလာလိမ့်တယ်ဟော curry နေ level 10 ကိုတော့ရောက်တော့ပါဗျာ level 10 ကိုပါသူ buff ကလည်း 3 ခုပေါ့နော်အဲ့တော့ curry machine က damage ကိုလုံးဝမခံနိုင်ဘူး bestia river the light တဲမှာမခံနိုင်ဘူး hero summon 4 ကြီးကြာတယ်မှာနောက်နေကျော်အဲဒီမှာပြန်တိုက်နေတယ်ပဲ အဲ့တော့မှာကျော်ဒီဘက်ကလည်း A2 4ရဲ့ဘောင်းစင်ဘောကြီးကြားတယ်မှာဘက်စီကပြန်တော့ပေးလိုက်ဟဲရီနေလေဗယ်1 2တော့ချက်ပြီးကျိုးစံထွေးသလားပတ်နေစုံထပ်ပြီးတော့မင်းစင်နေတယ်ပဲကျွန်တော်ဒီကတော့ဘယ်တယ်ပြန်ပြီးတော့ခွဲပါပြီရေသိုးရှင်သူတို့အဲ့နှကောင်လုံးပေးကြတော့မလို့သူတို့ဘက်ကနည်းနည်းလေးဒီဘက်ကလေးနောက်ကျနေရလေးပတ်ထပ်ပြီးတော့အက်စပါရာစတာမွန်ပါညာတော့ဘုန်းတော်အုတ်တိုင်းမလဲဘ
ठाव हुआ ना अलग ही काम है तो उन्हें कहती मैं इसमें ना जिगाम ना काम ले मत तो अभी तो फैन मिल जाएगा तो मैं बात हैमिश में मशीन हूँ तो हैव का ले एडी में का ले कहना कहना कूड़ा वाले ले नहीं आसुर तो अब बेटे वो सेंटी तो वो सेंटी साइनो जाए वो ना तो डॉली ना तावार जा तो मैं डी लेगे ना सिम पी हुआ ना डॉले मिनट या कंगाम तीन होगा ना ऐडो जाम तो लेगे मैं तो आवे ने आरी बाई मारे पी नहीं เออဒီမှာယူဆောင်နေတော့ဖောင်ပြောင်းပြီးတော့ပဲငကားနဲ့တူပဲသူထပ်ပြီးတော့လုံနေသေးရဲ့ဗျဒါမဲ့လေဘယ်လိုလာဘူးလို့တော့ထင်တယ်နောက်မှာ၄កောင်နှစ်កောင်မှာထပ်ပြီးတော့တက်လိုက်အဲ့တော့စမန်4ကြီးကြားတယ်မှာထပ်မဲ့ပြီးတော့ဆိုးဆိုးသူပြောလို့သူ့မှာဖလေးကောင်မရှိတော့တော့ဆိုရင်တော့မှာအော်ရှိတော့ရှိသေးရဲ့အကောင်လုံးပြီးနေသေးပဲညာတော့ဘယ်လိုမှဒီဖာကြောင်းကောင်နဲ့ဘက်ကကဘယ်လိုမှအဆင်
ကျွန်တော်အနေနဲ့တော့သူတို့စီမှာဒီကရီးလိုမျိုးမက်စမန်တကောင်လုံးရှိနေသေးရအောင်လေကျွန်တော်မိသားလို့မရဘူးဗျာကရီးအနေနဲ့လေဗယ်11နေပါရောင်းနေပြီးတော့ဖန်မင်းစပေးကိုလုံးဝ free fan ရရှိတာပေါ့နော်အဲ့တော့နောက်ထပ်ပွဲချိန်ကြာလာနေများတော့ဖိဖိနဲ့ဒီကရီးကတော့ပို့ပြီးတော့ဒီစီနာတော့အားကိုးရတော့ပါပဲဒီဟယ်ရီကလည်းသူ့မှာလေဗယ်11ဒီမက်ဟိုဟိုက်ဘာနကောင်လို့အရင်ကွာကျတော့မရှိဘူးပြီးတော့နဂါးမှာလ
Feather heaven and ribbon and a sound by. I don't do a poop your type. You do a tattered battery by pie. I mean, a dealer did a poop your detour. You know, I'm a simple man. A good thing to do you right now. I do not know machine. If you ask you a tono, you drive on to the tower tono. Hello, I mean, a dinner tower did a poop your shoe. Don't worry. โอเคเออปอลันมาတော့ဒီကျောင်းကနေငကသွားပြီးဝမ်းမန်းတော့ညနေတဲ့အစုံနေမယ်လေအောက်လမ်းမှာလဲစကိုင်လာပါညာတော့ရှိသေးတယ်ဒါမှလည်းဒီငကကလည်းကျောင်းကိုအတင်းမမေးရဘူးပြသူကကောင်တာဖြစ်နေဆိုတော့ကျောင်းတော့ဒါမှလည်းနောက်မှာချက်ချင်းမကူဖရာဝင်တော့ဝင်သွားသေးတယ်အဲ့တော့ပြောနေတဲ့ကူဖရာနေနေတော့ဒါသူရဲ့ဘောင်စီဘောင်ကြီးကြားထဲမှာအဲကျောင်းကတော့ရောက်အပါခွန်အားနိုင်ခဲ့ပြီအဲ့တော့နောက်ဆုံးတက်
online la second dog mishi do so ro thu di tower ri atin pe lai ya ma so lo taita pyo ya do ma kaung mo no bo tower 3 lo tower ri ywe pe ni ya kaung no
ကျွန်တော်ကတော့ဒီကားတစ်စီးကလည်းကြက်နေသေးတော့အေးစစ်စစ်ပဲဒါမှမထပ်ပြီးတော့ထရေးဆိုတော့ဖန်နေတုံပေးပြီးတော့ထိန်းတော့ထိန်းမယ်လေစကန်တာဝါဝါထပ်မှန်ပြီးတော့ပေးလိုက်ရပြီဆိုတော့သူတို့ဒီမိကတော့လုံးဝဖီဒိုတော့ပြန်ပြီးတော့မရတော့စကိုင်လာလည်းအောင်လည်းမှာစားမွေးပဲတုံးပြီးတော့ပဲလင်းကိုလုံးဝအသာသီးပြန်ပြီးတော့အာခင်ယူထားတာပါပြီးတော့ဒီအက်စမာတာကမပြတ်တော့ဘူးနောက်ပိုင်းကတို့အရင်ဘွဲ
ပြောမှာနော်အဲ့ဒီပေါ့နောက်မှဆိုရင်လည်းဒီ Fasha Edimic ကလည်း Rain နဲ့မှာသူဘယ်သူမှတော့မနေရုံဆိုနေမှာလဲဒီ First Tower လုံးဝမပေးဘူးအဲ့တော့လည်းဒီကမှာထပ်ပြီး Skyline ဂျားတွေတော့ရောက်နေဆိုနေမှာလဲရည်သောင်းတွေမှာပါလာပြီးဂျားတွေမှာတော့ 7K ထပ်ပြီးတော့ပြတ်တော့ပြတ်သွားပါအဲ့တော့ Kufa နဲ့နောက်မှာပြေးပြီးတော့ထိန်းတဲ့အချင်းတွေမှာ Curry နဲ့ဒီဘက်ကနေပြီးဂျောကိုထပ်မှပြီးအဆုံးသတ်နေတဲ့ Tenkin Oh playing a turn with two men ဂျားတွေမှာနောက်နေ User Stand နဲ့မှာ two men ထပ်မှပြီး Fasha Edimic တွေပြေးနေတယ်ဒီဘက်ကနေဘောတတော်လေးတော့မားတော့မားတယ်ဒါမှလည်းမကြောက်ရအောင်လိုက်ချနေတဲ့ကြားထဲမှာဘောမှထပ်ပြီးတော့ပြတ်သွားနေရင်လည်းပဲသူတို့ white out ပါ Okay အဲ့တော့ဘာပြောဒီ first white out နဲ့အတူပဲသူတို့တစ်ခါတည်းပဲနောက်ထပ် low out နေတဲ့ second tower ထပ်မှန်ပြီးတော့ RG ယူမယ်နောက်ထပ်ပြင်ပြီး rebound ထွက်လာဖို့ကတော့ဒီချိန်မှာတော့ဒီ Valencia ဘာနဲ့ပြင်ပြီးထွက်လာပြီးတော့နောက်ထပ်ထွက်ဖို့ကတော့5 second လုံနေပါသေးတယ်အဲ့တော့ကျွန်တော်တစ်ခါတည်းအဲ့မှာလာ mega tower တော့ရောက်တော့ရှားသွားပြီပေါ့နော်ဒါပေမဲ့တစ်ခါတည်းအဲ့မှာတော့မလွယ်လောက်ဘူးလို့ထင်တယ်ဘာလို့လဲဆိုတော့တစ်ဖက်မှာ rebound နေတဲ့ကျွန်တော်တို့ Johan လည်းထပ်ပြီးတော့ထွက်လာခဲ့ပြီဆိုတော့သူတို့ရဲ့ low ပဲစောင့်မှုတော့လို့ပါမနော် mega plan နဲ့ပတ်သက်တော့ခြေထဲမှာပဲပြီးတော့ဒီနဂါးမှာလည်းသူ့မှာ queen swing နဲ့လို့ရှိရင်လည်းဒီဘာလဲအဲ့ကောင်ဘာလဲ rose gold ချက်ပြီးတော့သူတွားပြီအော် join ဆိုရင်တော့ပြီးသွားပါဘာ magic plate အကြီးသားဒီကောင်သူ magic plate ကြီးထည့်လိုက်ရဲ့ဆိုတော့ heavy ကြောင့်လည်းပါပြီးတော့ valor ရောဆိုတော့တော်တော်လေးစိုးရယ်ပါနော်အဲ fighter ရဲ့သဘောတရားကတော့ကျွန်တော် magic damage ကိုမခံနိုင်တာဗျအဲ့တော့ကြောင့်မလို့ဒါပေမဲ့ကျွန်တော်သူ့ဟိုကပို့သွားတယ်အတီနာမဟုတ်ဘူး Oracle ပို့သွားတယ်ဒါပေမဲ့သူက damage လည်းထွက်ချင်တယ် magic လည်းကချင်တယ်ပေါ့နော်အဲ့လိုသဘောမျိုးနဲ့သွားရလို့ပဲထင်ဖို့ထပ်သွားအောင်ပါသွားအောင်ပါ share သွားပါတော့ damage ကိုလုံးဝ share ပေးပါကဲအဲ့တော့ဘာကောပွဲရင်ဒီထက်ပို့ပြီးတော့ကြာလာပြီဆိုလို့ရှိရင်တော့ဘလုံးမဒီကောင်းမွန်တဲ့တစ်ခုတော့ဒီ immunity မဟုတ်တော့ဘူးပေါ့နော်သူရဲ့ Harry ဆိုတာလည်းပွဲတည်းအများဆုံးရှိဒီလိုပြ7 minute win ချင်တော့ပဲဒီအချိန်မှာ3 phase နဲ့ maximum carry ကလည်း identity များလာပြီပြီးတော့ရည်သွားမှလည်း identity ပါလာနေအလျောက်တော့ဘယ်တယ်ကိုသူတကောင်ရင်းနေခေါကောပြီးတော့စားမယ်ဆိုတော့ကျွန်တော်အစင်တော့ပြေးနိုင်ပါသေးတယ်ဟာအဲ့တော့ immunity အနေနဲ့တော့လက်ရှိအချိန်မှာတော့သူတို့နည်းနည်းလေး defensive type ကိုတော့ရောက်ရှိလို့သွားပြီလို့ပြောအောင်ပါနော်ပြီးတော့ဒီ user အနေနဲ့လည်းသူကဘတ်တယ်ဖြစ်ပြီဆိုရင်လာရတော့မြန်ပါတယ်အဲ့တော့ကျွန်တော်သူအောက်မှာပဲနေတော့မယ်ပုံတယ်ပေါ့နော်ကဲတဲ့၄ရောက်ဘတ်တယ်လိုက်ဆိုင်အဲ့လိုမျိုးကဲ Fasha enemy ကတော်တော်လေးအလုံးဖြစ်တယ်ပေါ့နော် vision တွေပါလေလိုင်းမျိုးလည်းကြီးလို့လည်းရတယ်အဲ့မှာတက်ပြီးတဲ့ base ကရိုးနေပါလေနဲ့တူပဲဒါပေမဲ့ Harry က buff ကိုတော့ဘယ်သူမှ knock ရလို့မရခဲ့ဘူးအဲ့တော့ fast တဲ့ fast lock တွေပါလေပေါ်နေပြီအပေါ်မှာလို့ရှိရင် skyline အတင်းကြီးလိုက်ပြီးမေးနေတယ်အဲ့တော့ Kufa ဒီဘက်ကနေ one or talk that two man Terry ပြီးရတော့မှ one value မျိုး Fasha တကောင်လုံးကိုပြန်ပြီးတော့တိုးမျိုးစီထားတဲ့နောက်မှာတော့ mega game ပါလေ Curry နောက်ကနေပြီးယူဆောင်သူ့ရဲ့ found တူပဲဝင်ကျဲမှုနဲ့ချိုးတာ as far star mode ညားတယ်မှာဒါပေမဲ့သူတို့လောကအဓိကပုံပြီးအရေးကြီးတဲ့ဖြစ်တဲ့အတွက်တော့မဟုတ်ပါနော်ဘယ်တယ်တော့ပြန်ပြီးတော့ဆုတ်လိုက်ပါပြီအဲတော့ဒီကမှာကိုဗရာနဲ့မက်စမန်နှစ်ယောက်တည်းပဲလောက်တော်တော်လေးတဲ့မြန်နဲ့ဘက်တွေပါတွေတော့ဒီရေကောင်းတော့ပါစားနေအချိန်မှာပေါ်တော့မှ Skyline သူတို့လည်းတော့အကောင်းဆုံးမထိမိတိုင်းနဲ့ပဲ first low တော့ RQ စီနာပဲရရှိဖို့တော်တော်လေးနှီးစက်နေတယ်အဲတော့ penalty တော့ one man လေးပဲဖမ်းမိတာပဲ flinger နဲ့ပြန်ပြီးတော့ထွက်သွားတယ် flinger နဲ့ပြန်ပြီးတော့ live ပြီးတော့ game ရတဲ့နောက်မှာတော့ Harry စီနဲ့ Samantha ခေးထားတဲ့ကြားမှာဒီဘက်ကနေ user တွေးတော်လေးနေသွားပြီ magic play effect နဲ့ပြန်တော့ထွက်လာတော့ဒီ carry တက်ပြေးတာတဲ့ Kufra 1-2 standing ကြားထဲမှာ important တော့ပြုတ်သွားခဲ့ပြီအဲတော့ဒီ important ပြန်တက်ရင်ဒီကောင်လေးပြန်ပြီးတော့ပေးရမယ်ကျော်ဝင်သွားတာတိတ်ပြီးတော့မှန်တဲ့ရတခုတော့မဟုတ်ဘူးအဲနောက်မှာ all over this play နေနေပဲတော့ဂျောပါထပ်မှပြီးတော့ပေးလိုက်ရတယ်ဆိုတော့ဒီလောက်ဒက်ဖန်ဘိုကတော့ကျွန်တော်တို့ Harris နဲ့ Fasha ကျွန်တော်နှစ်ကောင်ပဲကျန်တော့ဗျအဲ့တော့တို့တို့လေး၄ယောက်၂ယောက်ပြီးတော့လောက်ရလဲပါသေးရဆိုတော့ဘလိုမှဒက်ဖန်ဘိုတက်ကတော့တော်တော်အဆင်မပြေတဲ့နေသားတစ်ခုတော့ immunity စားပြီးတော့ရောရင်ဆိုင်နေရပြီပြီးတော့လည်း Mega Mega Tower လဲအစောဥကြပေးတာပြီးသားဖြစ်နေပြီဆိုတော့တကြောင်တော့နည်းနည်းလေးတော့ Vivo Line လေးမနက်ကျဒီ5 second လို့ရှိရင်တော့ Fella တော့ပြန်ပြီးထွက်လာတော့မှာပါအဲဒါပဲလေလောကပြီးသွားတာဒါမြန်တယ်လောကလည်းလောကကဲဘာရောဘာတို့ပြန်ပြီးတော့ Velabana ပြန်ပြီးထွက်လာတဲ့အချိန်မှာ level 2နဲ့ပဲ create ရအကောင်းဆုံးမပြန်ပြီးရှင်းလုံးရှာတဲ့ Outlander Tower ထပ်ပြီးတော့ပဲပြီးအာဂျူဘက်ကယူနေတဲ့အချိန်မှာတော့အကုန်လုံးနေပြပြန်ပြီးထွက်လာကြပါဘူး။ Outlander Mega Tower တင်ကြပေါ့ကြာသွားပြီ။အပေါ်မှာလည်းယူဆောင်နေတဲ့ Mega Tower try နေတဲ့နေသားတို့ဒီဘက်ကဂျောနဲ့ Trader သွားပြီးတော့ Guardian မျိုးတွေ့ရတယ်။အဲဒါမဲ့ငကား follow ပြောင်းပြီးတိုင်းတော့ Kufra ဝင်သွားတော့ Velabana ပြန်ပြီးတော့တွန်းတို့ပြီးတာမျိုးတော့တွေ့နေရတယ်။အဲ့တော့မှ Fasha Ultimate တွေနဲ့အကောင်းဆုံးတော့ရှေ့ကိုတိုးလို့မရတော့သူတို့တော့လုံပြီးနေရပါတော့။အပေါ်လည်း Mega Tower သူတို့တော်တော်လေးလိုချင်နေရပါ။အဲ့တော့မှ Harris ဒီရွှေဒီဘက်ကနေစိုးစိုးလာပြီးဖြေးပြီးချိုးသားတဲ့အဲ့မှာစမဖူးပေးတာဖလာတက်ပြီးတိုးမိတာမှာကူဖရာပေါင်ရီမိုးနဲ့ချိန်မိတာစတာဘုံနဲ့ဝင်ပြီးတော့အုံနေပေမဲ့လေဗယ်ဗတက်ပြန်ပြီးတော့ကြနေတာတော့အာဂျူပြအဲ့တော့ဒီဘက်ကနေကရီကတော့နည်းနည်းလေးပြန်ဆိုးသွားနေတာမှာဂျော်အယ်တီမိတ်တွေထပ်ပြီးလိုက်လာသေးတယ်ဒါမှလည်းကရီရရရဆိုပြန်ပြီးတော့ပြစ်နေတဲ့ကြားရမှာဖာစာတစ်ချက်စာလေးပဲကျန်တော့တယ်
Throw it fast, now we pee pee. We got to go to the right. Don't want to see me be that person at the pool. Oh my god, he's a pee. That need time. You can see me. Pit up, pit up. You can see me. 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 เออเจอแล้วมันเลยเปียอิมมูนิตี้โหนายมุสโซราတော့ဒါပေမဲ့အာဂျူတော်တော်လေးတာပါတယ်ကျွန်တော်ပြောခဲ့တယ်လို့ပဲအာလီမန်မှာတော့အိမ်မူနတီအသင်းတကယ်စောင်းတာမှန်ပေမဲ့၄ဂိမ်းမှာတစ်ဖက်ကရီးယားယူစောင်းနေရောဘောနော်ခုလည်းယူစောင်းထပ်မှန်ပြီးတော့ဖျင်းနေရပြီးတော့တွေ့နေရတယ်အော်ဖာစာလည်းကြက်ပါဖာစာလည်းမမှန်တူပါလားတော်တော်ဒီဖေလာတက်ကတော့အဆင်းနဲ့မပြေဘူးနော်အဲ့တော့ပြီးတော့လဲသူ့မှာလည်းဒီအ
တော်လေးကွာသွားပြီလို့ပြောလို့ရတယ်ဘာလို့ဒါ defensive type ဆိုတော့လေဒီလိုမျိုးနေထားတော့ရှိမှာပါပဲ2000ဖြစ်လာနော်ဘယ်ကြာလဲဆိုတော့ idea နဲ့သူကသူတော့စိန်တော့ပြေသွားကြတာဗောနော်အဲ့တော့နောက်ထပ် lorry ပါထွက်ပေါ်တော့85 second တော့ကျန်နေသေးတယ်ဒီအချိန်မှာ immunity သူဘယ်တဲ့တပွဲလောက်တော့နိုင်အောင်လို့တော့စိုင်မတော့ရမယ်တောင်းလို့ရှင်တော့ဘယ်တဲ့တပွဲဒါမှမဟုတ်လေအဟီယူကိတကောင်သားနှစ်ကောင်သားပေးလိုက်ရရင်တော့မှာပဲခရင်နံပါတ်2ရဲ့အနိုင်ရှုံးကတော့ RQ သူတို့ဆုံးမချုံဆုံးမခွင့်ရသွားတော့မှာအဲ့တော့ law ဆောင်းတော့နော် law က10 minutes လောက်ပဲလို့ပြောတာဘာလို့ဒီ law ကအဆုံးဖြစ်မလဲဒီ law အာယူရရတယ်ပွဲကကျွန်တော်လေးဒီ law ဒီကဖြစ်သွားဒါမှမဟုတ်ထပ်ပြီးတော့အရှိမအတင်းတော့ဝင်တော့ဝင်မင်းနဲ့ from everybody မပေးမချိုးစားနိုင်မလဲ824သူဝင်သွားပြီမယ်နောက်ကနေပြီးတော့ပါရှာမကောင်းတယ်ပဲဒီ damage ကပေးတော့ပြီးတော့တော့မတော့သေးဘူးချက်ချင်းပဲ throw ကြီးဦးကမရသေးဘူးဆိုတော့တော့ skyline ပါကြလဲဘယ်တော့ဝင်လာပါ့မလဲဒီဘက်မှာတော့ပပီးနေရပါတော့ဘက်မှာလည်းဘယ်တခွဲသွားလဲဆိုတော့ဒီ jaw ကတော့တော်သေးသွားဘူးတော့မရသွားဘူးရပါဆိုတော့နောက်ကနေဆင်းလာမယ်ကောင်းရရှိတယ်နေတာတခုမှ jaw အနေနဲ့အဲယူသွားအောင်နိုင်မလို့တော့မလွယ်ဘူးအဲ့တော့မှ star ball မှာထပ်ပြီးတော့ပေးရသေးတဲ့နောက်မှာတော့ jaw အနေနဲ့ပြီးသွားပြီလို့ထင်တာပဲသက်သွားတော့ပါလေအဲ့လိုဆိုမြန်မာသူတည်းတိမ်မယ်ဆိုတော့သိပြီးသားပါဒါပေမဲ့ lower block အချိန်လေးတော့အတင်းအတွက်တော့ speed ပြီးသွားနေတယ်ထပ်ပြီးတော့ပဲအာ position တော်တော်လေးကျွန်တဲ့ position တစ်ခုပါဒီဘက်ကနေပဲ carry ပြစ်ဖို့ကြိုးစားပဲ Benzia ပြီးပြီးထိတာလေးကတကယ်မိုက်တယ်အော် star moon နည်းနည်းလေးမြင်သွားခဲ့တယ်အဲ့နောက်မှာတစ်ဖက်မှာချန်နေခဲ့တဲ့ Benzia ရော carry အပိုင်နေရှင်းနေတယ် monster key kufra call လိုက်တာ wear trail နဲ့တူပဲ carry အကုန်လုံးပပင်းနေတယ် debake တစ်ဖက်မှာချန်နေသေးတာ trailer vela ဒီတကောင်ထဲနဲ့တော့တစ်ဖက်က9ဘောင်ဘလို့ထိမှလဲ carry အကုန်လုံးပြင့်နေတဲ့နေသားတစ်ခုမှာတကောင်ဖောင်းနေမှာပြောင်းလိုက် star moon ကြီးကြားတယ် kufraပေါ်မော်ရီပီရတယ်ချစ်ကြပါတယ်လောလောမထွက်နိုင်တဲ့နေတာတစ်ခုမှာတော့ကယ်ရီတာဝါလေးပြစ်နေနေတယ်ဂိမ်းနံပါတ်2အာဂျူစီနာပဲအနိုင်ရရှိခဲ့ပါပြီအဲ့တော့ဘာပြောတကယ်ကိုမိုက်တဲ့ပုံစံတစ်ခုနဲ့အာဂျူသူကတော့ဂိမ်း3ကိုတော့ရောက်လို့ခေါ်သွားနိုင်ခဲ့ပြီပေါ့နော်အဲ့တော့ဒီနေ့ပထမဆုံး match 1မှာဆိုလို့ရှိရင်တော့ကျွန်တော်